ပြည်ရင်းစေးရုံများမှာပုံမှန်များပြလာနေတယ်လို့အချက်ကိုဖြည့်ဆည်းပေးနိုင်မှုတခါသုံးခွဲစိတ်ခံသုံးဝတ်စုံစကြကောင်းစများကိုရန်ကုန်မြို့ရှိအထည်ကျုပ်စက်ရုံတစ်ခုကချုပ်လုပ်ပေးနေတယ်လို့သိရပါတယ်။မမျိုးသားရမရရာတို့ကဟိုဆရာဝန်တွေပါဆရာဝန်တွေဆိုသူတို့ဆရာဝန်တွေပါလိုအပ်နေတဲ့သူတို့ချင်းချင်းတိကြတယ်တိကြတဲ့ခါကျတော့ကျမတို့ကဘာစားလုပ်ကြမလဲပေါ့နော်။ဟိုတချင်ရှိမှကျမတို့စပြီးတော့စ
ီးပြီးစမ်းသပ်ပြီးတော့ဒီဟာကိုချက်လိုက်မယ်ဆိုပြီးတော့ကို့အလောတော့တယ်ကို့အလှူနဲ့ကို့ပစံနဲ့ကိုပဲအမတွေရောအကုန်လုံးစုပြီးတော့လှူပြီးတော့ကျမတို့ဒီ quality center ကိုစလှူပါတယ်မြန်မာနိုင်ငံမှာ COVID-19 ရောဂါစတင်တွေ့ရှိခဲ့တဲ့မတ်လ23ရက်နေ့ကစတင်ကကျန်းမာရေးဝန်ထမ်းများဟာရောဂါတိုက်ဖျက်ရေးအတွက်ရှေ့တန်းကလှုပ်ဆောင်နေခဲ့ကြပါတယ်။ကျန်းမာရေးဝန်ထမ်းများကိုတစ်ဖက်တစ်လမ်းကအထောက်အကူဖြစ်စေမဲ့ဈေးနှုန်းသက်သာတဲ့ပြည်တွင်းပြည့်ခွဲစိတ်ခံသုံးဝှစ်စုံများချုပ်လုပ်ပေးနေတဲ့စည်ရုံကိုစင်ဟွာသတင်းဌာနကအခုလိုတွားရောက်မှတ်တမ်းတင်ရိုက်ကူးခဲ့ပါတယ်။ဒီရဲ့အရင်ပေါ့ဒီပိတ်စာ material ဘိုးကြီးရှိမယ်။ကျမရုံကချုပ်တဲ့ချုပ်ခါကလေးတွေရဲ့ဝန်ထမ်းလာစားပေးရမယ်စရိတ်တွေတင်ကျမတို့ကျန်တဲ့အမျက်တွေကကျမတို့ယူမထားပါဘူးယူမထားပဲနဲ့ဒီကောင်အနည်းဆုံးဖြစ်နိုင်ဆုံးအနည်းဆုံး cost နဲ့ကျမတို့ကထုတ်လုပ်ထားပါတယ်ခင်ဗျာဟုတ်လေဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီဟာတစ်ခါသုံးမှာတစ်ခါသုံးဖြစ်တဲ့အချိန်ကြတဲ့အခါကျတော့ဒီတစ်ခါသုံးကိုပဲငဖို့သုံးနေကြခေါင်းတွေကရုပ်ပြရလာတဲ့ခေါင်းတွေကအခုချိန်မှာ 6,000-9,000 လောက်ဖြစ်သွားပြီပေါ့နော်မဖြစ်ရဘူးပစ္စည်းကိုလုံးဝမရတော့လားမြင်ရတော့တဲ့အခါကျတော့ဒီဟာကိုလှူမဲ့အလူရှင်ကလည်းလှူမဲ့ဆိုလို့ရှင်ဘယ်စုံ6,000နဲ့လှူမဲ့ဆိုသူဘယ်လောက်လှူနိုင်မလဲအဲ့ဆိုရင်ဆရာဝန်ကြီးကနည်းနည်းပဲရတော့မှာပေါ့လှူမဲ့လူပါလေအဲ့တော့ကျမတို့ကဈေးသက်သာသုံးနဲ့ထုတ်ရင်ကျမတို့က3,000နဲ့ဆုံးမဲ့အစားကျမတို့က1,500နဲ့ပဲထုတ်လိုက်တယ်ဆိုလို့ရှင်ကျမတို့ကဒီဟိုနာ1,500ကျမတို့3,000နဲ့ထုတ်မဲ့ပစ္စည်းအောင် 1,500 ထုတ်လိုက်ပြီးသလိုပဲကျမတို့ကခံစားထားတယ်ပေါ့အဲ့တော့ရတဲ့ဆရာဝန်တွေကလည်းများများရသွားတယ်။ဒါဆိုလို့ရှိရင်နှစ်ဦးနှစ်ဖက်အကုန်လုံးဆင်ပြေမယ်။နိုင်ငံအတွက်လည်းဆင်ပြေမယ်လို့ကျမတို့ကယုံကြည်ပါတယ်အဲဒါကြောင့်လို့လက်ရှိမှာအဲဒီစက်ရုံမှာဝန်ထမ်း40ခန်းနဲ့လက်ပတ်နေတာဖြစ်ပြီးတော့တရက်ကိုခွဲစိတ်ခန်းသုံးဝတ်စုံအထည်1,400ခန်းချုပ်လုပ်ပေးလျက်ရှိတယ်လို့သိရပါတယ်ရှင်။ဒီစက်ရုံရောက်လာတယ်။အယိုးပဲအကျိုးကျိုးကိုဟိုဥတက်ပဲဖြက်ဖြက်ဒီလိုလူနာမျိုးတွေကိုကြည့်တဲ့အချိန်မှာတော့မှလည်းဒီစက်ကြီးကကောင်းဝေ့ပြီးတော့ကြည်ရတာဖြစ်နေအမှဆရာဝန်တွေလုံးကြုံမှုရှိမှာ哦အဲ့တော့ကျမတို့ကအဓိကအားဖြင့်ဆရာဝန်တွေပေါ့နော်ငါဒီမှာရှိရဆရာဝန်အရင်ဆုံးတိုက်ပွဲကြမသွားအောင်ပေါ့တို့ရှိမှာအခုဆက်လို့ရှိရင်ကျမတို့ကဒုက္ခရမှာဆိုတော့အဓိကသူတို့ကိုကျမတို့ကဟိုပူညီခြင်းတဲ့အနေနဲ့အဓိကသူတို့ကိုပူညီတဲ့အနေနဲ့ကျမတို့ကဒီပစ္စည်းကိုစားထုတ်မယ်ဆိုပြီးတော့ရည်ရွယ်ပြီးတော့ထုတ်ပေးတာပါဟုတ်